ပြန်စတဲ့ဘုံလို့ခဏချိန်လေးတွင်မှာငါတို့ရဲ့ဘဝတွေဆုံးတိုင်းပြောင်းကွယ်ပြီးသားကြိုးစားပြီးအိုဆောက်တည်ခဲ့သမျှအခုတော့နှဘေးမှာဖိတ်စင်တွေ့ချာရေပြင်ကြီးရဲ့ရက်စမှုမှာရာရာတဲ့ကစားရမလားပိုင်ဆိုင်ခဲ့သမျှငါတို့ဘဝအမြဲတည်းစရာတွေလားဆက်ရှင်ခဲ့ပြီလို့တပန်းညာစွာမိသားစုများစွာတိတ်ခါဆိုင်လို့တဲ့မြာလုံသားထဲမှာပွင့်ဝေစေမြတ်တာသိစဖို့ရလက်ခံမဲ့သူရှိမလားအစင်မီဘာသာသမီးများကပြန်ဆုံးစီခဲ့ရနိုင်မှာမလားအမေရွှေချင်းချင်းဒီထဲမှာအချင်းအပွားတွေဆုံးနိုင်ပြည့်စည်သွားလက်တွေ့ခုချိန်မှာလက်ကလေးကူပါကျင်နာရတဲ့ခေကူပါနေပြောင်းလို့လိုက်ရှာကလေးငယ်ပေါင်းများစွာပြေးတော့လိုက်ရှာဖေးကိုလည်းမတွေ့ပါထွေးပိုက်ပေါ်ရပါခင်ကိုပြန်လာမလားစင်လုံးလေးပါတော့နေများစွာတင်ဆုံးစီကိုရနိုင်ပါမလားမာယာစီနဲ့မောင်းတိုင်းအောင်မှာတွေ့လက်ချင်ကဝေးဆုံးဝေးခဲ့ရငါရင်ခံနေရရောင်ချောက်ကလာသစကွင်းကိုရနိုင်ပါမလားအတိုက်ပြောက်ခဲ့ပြီးငယ်ငယ်လေးများပမာရုပ်ထုတွေမျောပါမြစ်ပြန်နာပြ